တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ကျွန်တော်နေ့ဆက်ပြီးမဲ့ Anime ကတော့ The Hidden Tension Only I Can Enter ရဲ့ Episode 11မှာဖြစ်ပါရယ် Episode 11မှာတော့ Emma, Lola နဲ့ Luna တို့က Noah ရဲ့ဆိုင်သက်ပွင့်မှုအတွက်ကူညီပေးနေကြပြီး Noah ကသူတို့ဆိုင်ကထုတ်တဲ့စာရက်တစ်ခုကို Emma တို့ကိုကြွေးခဲ့တယ် Emma လည်းဆိုင်နာမည်ကဘာလဲဆိုပြီးမေးတော့ Noah က Stardian Rarities လို့ဖြေကအဲ့ချိန်မှာ Noah ရဲ့မိသားစုကရောက်လာပြီးဆိုင်ကိုဖွင့်လှစ်ခဲ့ကြတယ် Emma Noah ကသူ့မိသားစုအဆင်ပြေလာတာဟာ Olivia ရဲ့ခြေထောက်ကြောင့်ဆိုတာကိုသတိရပြီး Olivia စီကိုသွားကသူမကို Dungeon ကနေလွတ်အောင်လုပ်ပေးမယ်လို့ကတိပေးလိုက်တယ် Olivia ကတော့ Noah အနေနဲ့ဖြစ်မှဆိုလို့မလုပ်ဖို့တားတယ် Noah ကသူ့ရဲ့ Grace ကြောင့် Olivia ကိုလွတ်အောင်လုပ်ပေးနိုင်တဲ့တော့ဟာဒန်ဂျွန်ရဲ့ဆံကားထက်မှာရှိရဆိုတာကိုသိသွားပြီးသူလည်း Olivia ကိုကယ်ဖို့အတွက်ဒန်ဂျွန်ထဲကိုဆက်လက်ဝင်လာခဲ့တယ်။ဆက်လေးထက်ကိုရောက်တော့ Noah ကထျောက်ထဲသွားမဲ့လမ်းနဲ့အဖွဲနဲ့သွားမဲ့လမ်းဆိုပြီးနှစ်လမ်းကွဲနေတာကိုတွေ့လိုက်ရတယ်။ထျောက်ထဲသွားမဲ့လမ်းကအန်ရဲများတာကြောင့် Noah လည်းအိမ်ကိုပြန်က Emma ကိုအကြောင်းဆုံးရှင်းပြပြီးသူနဲ့တူဒန်ဂျွန်ကိုလိုက်ခဲ့ဖို့ခေါ်တယ်။ Emma လည်းလက်ခံလိုက်ပြီးသူတို့နှစ်ယောက်လည်းဆက်လေးထက်ကိုလာခဲ့ကအခန်းတစ်ခုထဲကိုဝင်တော့ Monster တွေဝိုင်းနာကိုခံလိုက်ရတယ်။အဲကောင်တွေကနိုဝါတို့စီကအစကိုတောင်းပြီးသူတို့ခြေရအောင်အမကူလည်းဟာတလုတ်ခိုင်းခဲ့တယ်။အဲ့ချိန်မှာနိုဝါကသူတို့ကိုစိတ်ခတ်လိုက်ပြီးနောက်တစ်ထပ်ကိုဆက်တက်လာခဲ့တယ်။15ထပ်ကိုကြောက်တော့ Olivia ကိုတွေ့လိုက်ရပြီးနိုဝါကစစ်ဆေးကြည့်လိုက်တော့ Olivia တို့ဖြစ်နေခဲ့က Olivia တို့ကိုလွတ်မှရှေ့ဆက်လို့ရမယ်ဆိုပြီးရှိထားတဲ့ဆက်ကိုလည်းတွေ့လိုက်ရတယ်။အဲ့ဒါကြောင့် Noah တို့လည်း Olivia တို့ကိုလွတ်ပေးလိုက်ပြီးအစ်စ်ကိုလွတ်အောင်လုပ်ပေးနိုင်မယ်နီလန်းကိုမေးနေခဲ့တယ်။ဒါပေမဲ့ Olivia တို့ကဘာမှပြန်မဖြေဘဲနဲ့သူ့ရဲ့အစွမ်းကိုဆန်းတက်မယ်ဆိုပြီး Noah တို့ကိုဆက်တင်တိုက်ခိုက်ခဲ့တယ်။နွားတို့လည်းပြန်လည်ခုခံပြီးမဲ့မဖြစ်နိုင်တဲ့ကြောင့်ထွက်ပြေးလာခဲ့ကနှစ်ထမ်းမြောက်မှာရှိတဲ့ Olivia အစစ်စီကနေသူ့ကိုနိုင်ယူနိုင်မဲ့နီလန်းနေကိုမိနေခဲ့တယ်။ Olivia ကလည်းသူမသိကြောင်းနဲ့နွားတို့ကိုအနေရများတာကြောင့်သူမကိုမကယ်ဖို့ပြောခဲ့တယ်။အဲ့မှာနွားလည်းသူ့ကိုဘာလို့ကူညီခဲ့တာလဲမေးတော့ Olivia ကတိတ်ဆိတ်သွားခဲ့တယ်။အဲနောက်မှာနွားနဲ့အမ်မာလည်းမြို့ကိုပြန်လာခဲ့ကလမ်းခွဲလိုက်ပြီး Olivia သူ့ကိုနိုင်မဲ့နီလန်းနေကိုရှာနေခဲ့ကြတယ်။နွားလည်းသူ့ဆန်ဘက်ကိုထွက်လာခဲ့ပြီးအဲ့မှာ Lola နဲ့ Luna တို့ကိုတွေ့ကသူတို့ကနွားရဲ့အသက်ဆွမ်းရင်တက်အောင်လို့နွားကိုအလဲမှာထားပြီးပို့နေခဲ့တယ်။နောက်နေ့ရောက်တော့ Noah ကစာကြီးတိုင်းမှာ Olivia နဲ့ပတ်သက်တဲ့အကြောင်းလေးကိုရှာရင်းနဲ့ Olivia အခက်တွေ့ခဲ့တဲ့ယန်သူနဲ့အဲ့ယန်သူရဲ့စွန်းအား Sacrifice တို့ကိုတွေ့ခဲ့တယ်။ Noah လည်းအဲ့စွန်းအားကိုတင်ပြီးတဲ့နောက်မှာ Olivia 2နဲ့ရင်ဆိုင်မှုထွက်လာခဲ့တယ်။ဒါပေမဲ့ Olivia 2က Noah တို့နေတဲ့မြို့တဲတီကိုရောက်နေတာကြောင့် Noah ကအံ့ဩနေခဲ့ပြီးသူလက်ချိန်မဆွဲတော့ဘဲနဲ့သူ့ရဲ့စွန်းအားအသင်းနဲ့တိုက်ခိုက်ခဲ့တယ်။ဒါပေမဲ့ Olivia 2ကတားလေးရှောင်လိုက်ပြီး Noah ကိုဓာတ်နဲ့ခုတ်လိုက်တာ Noah လည်းဓာတ်လိုက်ပြီးချက်သွားခဲ့တယ်။ Noah က Olivia 2ရဲ့ဓာတ်ကိုချိန်လိုက်တော့အဲ့ဓာတ်ကအခုတ်ခံရရင်ဓာတ်လိုက်နိုင်တာကိုတွေ့သွားတယ်။တစ်ဖက်မှာတော့ Dungeon ထဲမှာရှိတဲ့ Olivia 6က Noah အသက်အန္တရာယ်ရှိနေတာကိုခံစားမိပြီး Noah ကိုဘေးကင်းစေဖို့အတွက်ဆူတောင်းပေးနေခဲ့တယ်။Olivia အတုကတော့တူနိုင်ပြီဆိုပြီးသူ့ရဲ့ဓာတ်နဲ့ Noah ကိုခုတ်ဖို့ပြင်လိုက်တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။